လူတိုင်းလူတိုင်းမှာနာမည်တစ်ခုတော့ကိုယ်စီရှိကြတာပါပဲ။ကျုပ်မှလည်းနာမည်ရှိတာပေါ့။ကျက်သွန်းနဲ့ဟဲ့ကျက်သွန်းစီလာမင်းအားဖောက်တဲ့ကောင်နေဘာဖြစ်သွားလဲဆိုတာမင်းသိလား။ကျက်သွန်းသာသွန်းနာတော့မရဘူးတော့။ဟဲ့ငါလည်းတေချာမသိဘူး။ဘာဖြစ်ပြင်ငါကိုရမှန်းနေနော်ဒါပဲ။မင်းစော်ပါကွာမင်းနောက်ွယ်မှာခြားကောင်ကောင်နဲ့တွဲနေတာမျိုးဖောက်ပြန်နေတာမျိုးဆိုမင်းပါလို့တက်ပြစ်မှာပေါ့ဗျမင်းအောင်ဆုံးတက်ပြစ်မှာ